လုံးကျင်နိုင်လို့မရဘူးတတိယနေမှာတယောက်တယောက်ဆွေးနေကြမယ်ညင်ခုံရနေပြီးတော့တခြားနေဝေဘန်ထောက်ပြမှုကနေကဘာကြီးမှဒီနေ့ယရင်ဥဆောင်ပြီးကဘာအကြီးခင်ကိစ္စမှာသူတို့ကဘာတိတ်ပညာရှင်တွေရပဲဒီနောက်ဒီနေ့ပြောရတဲ့စကော့တလန်နိုင်ငံဆိုတာတကက်ကဘာမှာကိုယူစရာအလန်ဇန်ဒါဖလမင်းရှိတဲ့နေရာမှာသူတို့လိုတာမိတ်ကွန်ပြောရပြီးတက်ပြန်ကိုစားသူကိုစားပြပြောသူအလုံတကွန်ယူပါတယ်ဆိုပြီးတော့နောက်တော့ IPCC ဒီတိတ်ပညာရှင်များအဖွဲ့အုပ်ထကသူသူရဲ့အဖွဲ့မိတ်ကွန်နိုင်ငံအဖွဲ့မိတ်ကွန်မှာထည့်ပြောວ່າ တကယ်ဒီလိုနယ်လူလေတကယ်ကောင်းဆောင်နေရှိတဲ့နေရာဘာဖြစ်လို့တ रु တရှိလဲခဏတော့ကျွန်တော်ပြောတဲ့ alignment လို့ခေါ်တယ်ဒီသုံးချက်ကိုတကယ်ကိုလေးစားရတာဒီမိုကရေစီလို့ပြောပြီးဒီသုံးချက်ကိုထည့်မပြောဘဲနဲ့ဒီဂိုရီလို့ပြောပြီးဒီသုံးချက်ကိုထည့်ပြီးတော့မစင်စားဘဲနဲ့နိုင်ငံရေးပါတီထောင်ုံနဲ့ဒီမိုကစီမရဘူးပီအာစနစ်ပြောရင်လည်းဒီမိုကစီမရဘူးပီအာစနစ်ကိုတောင်းဆိုတဲ့လူတွေကိုလည်းကျွန်တော်ကထောက်ပြနေတာပီအာစနစ်လည်းဒီမိုကစီမရဘူးအဲ့ဒါဒီပီအာစနစ်ဆိုတာလဲနောက်ဆုံးကျလာပါပြီမြန်မာဆိုရှယ်လန်စပါတီဖြစ်သွားမှာ ပြရနဲ့လည်းမဆိုင်ဘူးဘာနဲ့မှမဆိုင်ဘူးဒီမိုကရေစီမှာဒီအချက်သုံးချက်ကအခြားအ धिक မှေးဒီအချက်သုံးချက်မရှိပဲနဲ့ဒီချက်သုံးချက်ဒီတရာတရာလွတ်လပ်ဆောင်နေအမိကိုကင်းကင်းနဲ့ဘိုးသုံးဘူမြန်မာနိုင်ငံမှာမရှိသေးဒေါက်စံကျူတရာတည်းလည်းမရဘူးနောက်တော့ဘူလားနောက်တော့ဘူဒီသုံးဘူရှိကိုရှိရမှာဒီသုံးဘူအဝမှာကျွန်တော်တို့နိုင်ငံရဲ့စနစ်တခုနဲ့ကျွန်တော်တို့ပြည်သူတွေရဲ့နှိမ့်နမ်မှုတွေကိုထိန်းကျောင်းလို့ရမှာပြောချင်တာကဘိုးသုံးဘူရှိကိုရှိရမှာတပ္ပရာတရာရှိရမှာဒုတိယအ ोच्च သူတရာအန်ယူဂျီတရာတည်းနဲ့မရဘူး ကျွန်တော်တရားကြောင်အန်ယူအမြဲပြောနေတာတရားစီရင်စနစ်ကိုတေချာလုပ်ပါတရားစီရင်စနစ်တရားလို့သေးတယ်လွတ်တော်စီအစီအပြေးရှိတယ်ဒါမဲ့လွတ်လက်တဲ့တရားစီရင်စနစ်မရှိသေးဘူးအန်ယူဂျီမှာအန်ယူဂျီမှားတာမှန်တာစီအပီအိပ်မှားတာမှန်တာထောက်ပြနေတယ်တရားစီရင်စနစ်တကူအန်ယူဂျီကဖွဲရအောင်မှာပြောချင်တာကလွတ်လက်တဲ့အဲ့ဒါစနစ်မှာအန်ယူဂျီရဲ့အမှားအမှန်များဥပဒေနဲ့အမိကိုကင်းစွာနဲ့ဆုံးဖြတ်ပေးရမှာအဲ့ဒီအန်ယူဂျီကမှားတဲ့လောက်ရက်ကို အဲ့ဒီဦးဝေဒေရှိုးတော်ရလူလက်တဲ့အဲ့ဒီတရားစီရင်စနစ်ကိုထောက်ပြတာကအန်ယူဂျီကလက်ခံမှလာလိမ့်အဲ့ဒီအန်ယူဂျီကိုတိုင်မြန်မာနိုင်ငံကိုတရားတော့လူပံကိုအမှန်တကယ်သွားမှလိုရင်ကြီးရမှာတို့ဒီမိုကင်လည်းကျွန်တော်ပြောသလိုပဲစစ်တမ်းမကြိုက်လို့လာပြီးဒီမိုစီလို့တာပြသွားမှာဒီအမိကော၃ခုတိဘာဆက်နဲ့သွားလို့မရဘူးရူအော်လောဆိုတာဘာဆက်နဲ့သွားလို့မရဘူးပြက်ပြက်သွားလို့မှာအန်ယူဂျီမှာလဲလိုအပ်နေတဲ့အဲ့တစ်ချက်လုံဝလွတ်လက်တဲ့တရားရင်မှာတော့ကျွန်တော်ပြောရဲရှေ့နေတွေတရားသူကြီးတွေလည်းအဲ့တာတကူဖွဲဖြစ်အောင်ဖွဲရမှာအန်ယူဂျီကကိုဖန်တီးရတော့မှာ ပြည်တွင်းမှာရှိတဲ့တရားစီရင်စနစ်ကိုကျွန်တော်ထည့်စဉ်းစားကြရအောင်မလို့တော့ဘူး။ယနေ့တည်းကနေပြီးတော့ NUG အစိုးရကနေပြီးတော့သူ့မှာ CIAP ဆိုတဲ့ဦးတည်ပြည့်ရင်မန္တလေးတက္ကသိုလ်ရှိနေတာလက်ခံတယ်။အစိုးရဖွဲ့လက်ခံတယ်။ဒါပေမဲ့တရားစီရင်မန္တလေး NUG ပါမရှိသေးဘူး။ပြောချင်တာကပြည်တွင်းမှာလုပ်နေတဲ့လူအမှား NUG အစိုးရထဲမှာဖြစ်တဲ့အမှားအားလုံးအမှားတွေရှိနေတယ်။လုံးဝပြည်သူတွေတောင်းတောင်းပုန်တွေဖြစ်နေတယ်။အဲ့ဒါကို ချင်းချင်းနိုင်တဲ့ဟာတစ်ခုကိုလဲဆက်လက်ပြီးချဲ့ထွင်လို့ရသေးတယ်ဒီသုံးမှန်တိုင်းတစ်ခုကိုတည်ဆောက်ပြီးမှသာလေဖက်ဒရယ်စနစ်ဆိုသွားလို့ရမှာဖက်ဒရယ်မှာဒီသုံးမှန်တိုင်းမရှိဘဲနဲ့လေဖက်ဒရယ်စနစ်ဘာဖက်ဒရယ်ပဲလာလာအဲ့ဒီဟာဒီအလုပ်ကတော့သူပြောတဲ့ပြည်อาစနစ်လိုပဲဖြစ်အောင်မှာအာနာရှင်ဖက်ဒရယ်အာနာရှင်တိုင်းသာအကောင်းဆုံးနေပေါ်လာမှာဖက်ဒရယ်အဲ့ဒီအကနေ့တော့ကဒီသုံးချက်ကိုသူ့တို့အုပ်ဖွဲ့ရေးဆွဲတော့မယ့်ဖက်ဒရယ်ဒီမျိုးစီမှာဒီသုံးချက်ကလည်းအလွန်အမတန်အရေးကြီးတယ်တရားစီရင်မှန်တိုင်းအုပ်ချုပ်ရေးမှန်တိုင်း ဥပဒေပြွေးမန်တယ်ပြောချင်တာကတို့မြည်သည်မြည်သူမျိုးစိုးဆွဲမဲ့ကြိုက်တဲ့ဖွဲစည်းပုံအခြေခံဥပဒေမှာဒီသုံးဘူဟာလွတ်လပ်နေရမယ်ပြောချင်တာကနိုင်ငံမှာဒီသုံးဥပဒေဒီဒိတ်လုံးဝခေါင်းဆောင်ဖြစ်နေရမှာဒီခေါင်းဆောင်သုံးယောက်ကိုပြည်သူတွေကလိုက်လိုင်းပေးအချုပ်ရဲမန်နေကမတရားလို့ရင်တို့ပြည်သူတွေကတရားရေးတရားသူကြီးတွေကိုအာကိုလို့ရမှာတရားရေးစနစ်ကိုအာကိုလို့ရမှာအဲဒီကုလကမတရားလို့ဥပဒေပြွေးရအနာအဆင်သွွားမှာဒီသုံးခုလွတ်လပ်နေရမယ် အမေကကိုကင်းနေရပြီအဲ့ဒီ၃ခုတင်းရှိနေတာကိုလေအလုံးလက်ခံနိုင်တဲ့စနစ်လက်နက်กายအဖွဲ့အစည်းဘယ်သူမျိုးဘယ်သူမှလာချင်းဆောင်လို့မရဘူးအဲ့ဒီအဲ့ဒါချင်းဆောင်တဲ့နေ့ဒီမြန်မာနိုင်ငံ value နဲ့မြန်မာနိုင်ငံတွားကြင်နေဒီမိုကရေစီဆိုတာဝေးဖို့ပဲရှိတာဒါအသေးစားပဲအဲ့ဒီမန္တိုင်၃ခုကိုကျွန်တော်တို့ကိုယ်တိုင်ကလက်တွေ့ကျင့်သုံးဖို့လိုအပ်တာအဲ့ဒီမန္တိုင်၃ခုရှိမှသာလေကျွန်တော်ကတော့ပြောတဲ့တိတ်ပံပညာရှင်တွေကျွန်တော်ကတော့ပြောတဲ့ activists တွေကျွန်တော်ကတော့ပြောတဲ့ pressure campaign တွေဒါတွေပေါ်လာမှ ပါရီတို့လွတ်လပ်စွာပြောခွင့်ပေးရမှာလူတိုင်းလူတိုင်းနိုင်ငံအတွက်လူတိုင်းလိုခွင့်ရှိတယ်လက်နက်ခြင်မှနိုင်ငံအတွက်လုပ်နေတာမဟုတ်ဘူးစစ်တိုက်မှနိုင်ငံအတွက်လုပ်နေတာမဟုတ်ဘူးခင်ဗျရဲလုံးမှနိုင်ငံအတွက်လုပ်နေတာမဟုတ်သူတို့ဒီဝန်ထမ်းအဆင့်ပဲရှိတယ်တေချာတို့ကလူတိုင်းလူတိုင်းနိုင်ငံအတွက်လွတ်ပိုင်ခွင့်ရှိတယ်စဉ်းစားပိုင်ခွင့်ရှိတယ်တီတူပိုင်ခွင့်ရှိတယ်ပြောပိုင်ခွင့်ရှိတယ်ဒါပေမဲ့အဲ့လိုပြောခွင့်တီထွင်ခွင့်လွတ်လပ်စွာပြောဆိုခွင့်တွေကိုအာမခံချက်ပေးနိုင်တဲ့ဒီသုံးပွဲရှိပို့လောဟဲ့အဲ့ဒီသုံးပွဲကိုကျွန်တော်တိုက်နေတာ အာနာရှင်ကိုတိုက်နေတာမဟုတ်ဘူးအာနာရှင်ကိုမုံလိုလုပ်နေတာမဟုတ်ဘူးကျွန်တော်ကြောပြီးတာဟိုဘက်ကအမိုးတရားဒီဘက်ကအမိုးတရားယူလာတာပဲရှိနေကျွန်တော်တို့ဒါလုနေတာမဟုတ်ဘူးအဓိကဒီ၃ချက်ဒီမြဲဖို့အတွက်ကျွန်တော်တို့သွားမှာအဲ့ဒီ၃ချက်မတီးမြဲတခြင်းမြန်မာနိုင်ငံကြီးလုံးဝပန်းနိုင်ကိုမရောက်သေးဘူးအောင်မြွေးကိုလည်းမရောက်သေးဘူးဒါကိုဆိုလိုနေတာဆိုလိုနေတာကကျွန်တော်တို့ဒီအခုလိုပဲ Global Clube Bono ဒီ Global နဲ့ပတ်သက်တဲ့နောက်နှပတ်မှာ ဒါဆိုဓာတီပဲလာပါပါကမ္ဘာကြီးမှာ1.5ဒီဂရီမြန်မာနိုင်ငံမှာကျွန်တော်တို့ဒီတောင်တန်းကြီးအောင်မြင်အောင်ရည်ကြီးသူလေကမ္ဘာကြီးတို့လည်းတကယ်ရည်ကြီးတာဘာဖြစ်လို့ဓာတီအားလုံးတစ်ကမ္ဘာလုံးခံစားရမယ်တကယ်ပြဿနာပါအဲ့တော့ကမ္ဘာကောင်းဆောင်များအနေနဲ့ကမ္ဘာနိုင်ငံတော်တော်များများအနေနဲ့ဓာတီအားလုံးဖြစ်ဖို့ယင်းိဆိုပဲကြည့်ဂလိုဘယ်နိုင်ငံကြီးမှာဒီဒီ G20 အစည်းအဝေးမှာအဓိကထားဘယ်သူတို့ဆိုရယ်ဓာတီ climate change အလွန်အမင်းရည်ကြီးနေတာတိုနီလကောင်းမှာဂလက်စကိုမှာဒါလေးရည်ကြီးနေတာ ကုန်ဒီကောင်မီမြန်မာနိုင်ငံနဲ့ပတ်သက်တဲ့အစီအဉ်ကိစ္စတွေဒုတိယမော်ဆွေးနွေးမှုတွေဒုတိယမော်စိုက်လန်ဆွေးနွေးမှုတွေတို့ရဲ့ G7 statement ထုတ်တယ်လို့ပဲကမ္ဘာအကြီးအမားကိုတို့ထုတ်မှာပါကမ္ဘာတိုင်းနိုင်ငံချင်းတိုင်းနိုင်ငံကိစ္စကိုတို့ဒီကမ္ဘာကောင်းဆောင် G20 ဖြစ်တဲ့အတွက်ဥမာ EU ဘရားဘာဖြစ်နေလဲဒါမျိုးတွေပေါ့နော်ဒါတွေအားလုံးကိုထည့်ပြောရင်လေမြန်မာနိုင်ငံအကြောင်းလည်းပါလာမှာပါပါလာရင်လည်းဒီ G20 မှာအများစုကဒီ မြန်မာနိုင်ငံရဲ့ပတ်သက်ပြီး바သဘောတူညီပါမယ်ကျွန်တော်တို့စောက်ကြရမှာပဲဘာဖြစ်လို့လဲဆိုတော့တရုတ်ရရှာလဲပါနေတာဖြစ်တဲ့အတွက်အဲ့တော့바ဒီတို့ထွက်လာမယ်ဆိုတာကျွန်တော်တို့ကစောက်ကြည့်ရမှာတော့အမှန်ပါပဲအဲ့တော့ဒီနေ့ကျွန်တော်အဓိကမဏက်ကအဆက်ပေါ့အဓိကမြင်မောင်းထုတ်ပြကျင်တာကမဏက်ကကျွန်တော်အမှားတစ်ခုပြင်ပါတယ်မဏက်ကကျွန်တော်ပြောသွားတာ G20 ICW ပြီးသွားတယ်ဆိုတာညတော့ကလင်းစာရှင်းလင်းဝဲတင်းသွားတာပြောတာဒါမဲ့တကယ်အစည်းအဝေးစသည်မပြီးသေးပါဘူးဒါကြောင့်ကျွန်တော်အမှားပြင်ပါတယ်ဒီမဏက်မှပဲ G20 ICW က တကယ်ဆက်လို့ပြီတော့မကြခင်ရမှာသူတို့ပြီးဆုံးသွားပြီသူတို့ရထွက်လာတဲ့ statement တွေအားလုံးဒီ statement တွေအားလုံးကလေမကြခင်မှာထွက်လာမှာပါသတင်းမားတွေလေမပြောသေးပါဘူးဟိုအဓိကကတော့ဒီအမေရိကန်သမ္မတနေ EU ရ ale သမ္မတဒေါ်နယ်ထွက်လက်ထဲမှာတကယ်ဖြစ်ထားတာပါဒေါ်နယ်ထရန့်က EU ကိုရပြင်သွင်းတယ်ဒီ steel တွေပို့ကျွန်တော်တို့ကျွန်တော်ပြောတာတန်လုံးတန်များတွေကိုအကုန်တို့ကောက်လိုက်တဲ့အတွက်ဒီ ကွန်ဒေကွန်မော်နောဒီအမေကွန်စိတ်ကန်းကွန်နေတိုးကောက်လိုက်တဲ့အတွက်ဒါ EU ကစိတ်ဆိုးပြီးတော့ EU ကလည်းအမေရိကန်တင်သွင်းတဲ့ကဏ္ဍတော့ဒီဝိုင်တို့ဘာတို့ကိုပြန်ပြီးတော့ဟိုအခွန်ပြန်တင်းကျပ်တာတွေရှိတာအဲ့ဒီဟာတွေအားလုံးကိုအခုသမ္မတဂျိုးဘိုင်နဲ့လက်ထက်မှာသူတဘောသူမြေရရသွားပြီးတော့ဒီနေ့အဲ့ဒါကိုအမေရိကန်ဘက်ကပြန်လဲရှော့ချပေးလိုက်ပြီးဒီဥရောပဘက်ကတင်သွင်းတဲ့ဒီစတီးတွေကိုအကုန်မကောက်တော့ဘူးဆိုတာဆော့ဆော့လေးရပဲအမေရိကန်သမ္မတဂျိုးဘိုင်နဲ့ EU President နဲ့ ဒါညချင်းလိပွဲမှာပြောသွားပါတယ်။ဒါပေမဲ့ဒီနောက်တစ်ချက်ကတော့ဒီကျွန်တော်တို့နိုင်ငံမှာ UK နိုင်ငံနဲ့ပြည်သင့်နိုင်ငံရဲ့တကယ့်ဒီငါးပါးဝင်ကိစ္စနဲ့ပြဿနာတက်နေပါတယ်။ဒီကိစ္စလည်းသူတို့နှစ်ယောက်သဘောတူကြရရတယ်လို့ပြောပါတယ်။ပြည်သင့်ဝင်ကြီးဂျုံနဲ့ပြည်သင့်သမ္မတနဲ့ကျွန်တော်တို့ဝင်ကြီးဂျုံနဲ့။နောက်မျိုးလေးပေါ့သူတို့စိုက်လန်စီဝေပွဲကြီးရှိပါတယ်။နောက်တစ်ခုအရေးကြီးဆုံးချက်ကတော့ကမ္ဘာပေါ်မှာကာဗွန်အများဆုံးထွက်လို့တည်တဲ့နိုင်ငံမှာအမေရိကန်ရေတရုတ်ရေအိန္ဒိယရေ အမေရိကန်နိုင်ငံကအတ္တိသာသဘောတူညီချက်ရရဖို့လိုအပ်ပါတယ်တရုတ်ဘာသာလိုမရပါဘူးဒါကြောင့်ကဘာကြီးကတရုတ်ကိုပါဖို့အတွက်နည်းမျိုးစုံနဲ့စွဲနေရတာကဘာဘာမအကြောင်းအကျိုးတွေအများဆုံးမျှရှိုးနေတာတရုတ်နိုင်ငံမှာဒုတိယအများဆုံးမဟုတ်တော့အများဆုံးကအမေရိကန်အဲ့တော့ကျွန်တော်တို့ကဘာကြီးကဘာလို့ပဲသဘောတူညီသုံးမျိုးညီတရုတ်နိုင်ငံကဆက်ပြီးမျှရှိုးနေတယ်နဲ့ကဘာကြီးကပုံနွေးနေအောင်မှာပဲအဲ့တော့ကဘာကြီးကဒုက္ခရောက်နေပါပဲအဲ့တော့ကဘာကြီးကနိုင်ငံတွေရအရာကိုတရုတ်နိုင်ငံကိုနည်းမျိုးစုံနဲ့သူတို့ဖြောင်းပြနေပါတယ်နည်းမျိုးစုံနဲ့ပါလာဖို့ကြိုးစားနေပါတယ် ဒါပေမဲ့ဒီခါကဘာပေါ်မှာရေနံအများဆုံးရောင်းချပြီးချမ်းသာတဲ့စော်ဒီနိုင်ငံကတော့ကဘာပေါ်မှာရေနံတွေမသုံးတော့ဘဲနဲ့ဒီ fossil fuel လို့ခေါ်တဲ့ရေနံနဲ့ဒီမီသိန်းတံငွေတွေပါတယ်။ဒီအတွင်းသက်ရေနံတွေကိုမသုံးတော့ဘဲဒီ green energy တွေတုံးမယ်ဟူ2060မှာလား2050သဘောတူပါရဲဆိုပြီးတော့သူနိုင်ငံမှာလုပ်ခဲ့တဲ့ညီလာခံတစ်ခုမှလည်းစော်ဒီကသဘောတူထားပြီးပါပြီ။အဲ့တော့ပြောချင်တာက commitment တွေကတဖြည်းဖြည်းတော့နိမ့်ဆက်လာပြီ။ဒါပေမဲ့အသေးစိတ်တော့ဆွေးနွေးဖို့လိုသေးတယ်။ကဘာကောင်းဆောင်တွေတကယ်ပါဖို့လိုသေးတယ်။ ဒို့ကျွန်တော်တို့ရဲ့ဒီဒီ climate activist greeter လဲကူဒီဒီနေ့မနေ့ကပဲ Glasgow ကိုရောက်နေပါပြီသူတို့လေသူတို့တက်ဆိုင်ရသူတို့လိုအပ်တဲ့ activist គេစားပြီးပရက်ရှာပြီးတဲ့គេစားပြီးသူတို့လုပ်နေကြအောင်မှာပါဒါပေမဲ့အရှိန် lambda နှစ်ပတ်ဒီကမ္ဘာလုံးဆိုင်ရာပာဝန်ကျင့်ထိမ့်သိင်းပါမြန်မာနိုင်ငံနဲ့ပတ်သက်ရင်တော့ရှေ့လာမယ်တစ်ပတ်နှစ်ပတ်ဒီအလွန်အမင်းအရေးကြီးတဲ့ channelland နောက်ဆုံးတည့်ဖြစ်စင်များအဲ့ဒီ channelland နောက်ဆုံးတည့်ဖြစ်စင်များကနေပြီးတော့သူတို့ဒီရှေ့ဆက်မတူပဲနဲ့ဆက်လက်ပြီးလုံဆောင်လာပြီးဆိုရင် ดาດີတကမ္ဘာလုံးအနေနဲ့ဒါဒီဝိုင်းဝန်းကံကြွယ်မှုကျွန်တော်တို့ဒါတန်ကြီးတမန်ရေးရာအနုဂျီအစိုးရဟာကိုဒီနိုင်ငံရအရောက်မြန်မာနိုင်ငံသားတွေအရပါဒါဒီ PR ပြပြမယ် process တခုစာပါလိမ့်မယ်မပြောလဲဆိုတော့ဒါမျိုးလုံးမှဒါလေးဒါကမ္ဘာကြီးကအသိပညာပြပြီးတော့နောက်တစ်ခုဒီ awareness တခုတော်မို့ဘို့အလာတစ်အလာတစ်ခုလေးရေးကြည်ပါတယ်ပြီးတော့စစောသားတယောက်ပြောသလိုပဲဒီ Syria နိုင်ငံငောင်မြင်နေကိစ္စက အ திக ကကတော့ကမ္ဘာအင်အားကြီးတွေဝန်ပါလိုက်တဲ့ပြဿနာပါကမ္ဘာအင်အားကြီးတွေဝန်ပါလိုက်တဲ့ခါကျတော့ဒီမပြတ်မသားဖြစ်သွားတဲ့ကိစ္စပါပဲအဲတော့အဲ့ဒါကအဒီမျိုးအနေထားမျိုးကအ திக နောက်တစ်ချက်ကတော့ဒီအမေရိကန်သမ္မတအပြောင်းလဲနဲ့လဲဆိုင်ပါလိမ့်အမေရိကန်သမ္မတအပြောင်းလဲမှာအမေရိကန်နိုင်ငံရဲ့ဒီအမေရိကန်သမ္မတဂျိုးဘိုင်အန်ဒီအိုဘားမားကနေပြီးတော့ မဆာဒိုနန်ထွန့်အပြောင်းအလဲမှာပေါ်လစီပြောင်းသွားတဲ့ခါမှာမဆာဒိုနန်ထွန့်ကဒီရုရှားဘက်ကိုနည်းနည်းအလေးပေးသလိုဖြစ်သွားတဲ့အတွက်သူကသူကစီဒီအာကရုပ်ပြီးတဲ့နေရကိုရုရှားကိုလွှဲပေးလိုက်တဲ့ခါမှာအဲမှာဂိမ်းချိ ेंजर အပြောင်းအလဲဖြစ်သွားတော့တာပါအဓိကကတော့အမေရိကန်သမဏအပြောင်းအလဲနဲ့အမေရိကန်နိုင်ငံရေးပေါ်လစီအပြောင်းအလဲတွေနဲ့အများကြီးဆိုင်ပါလေအဲအဲ့ဒါကတော့နိုင်ငံရေးကြီးတွေနဲ့လည်းဆိုင်ပါလေဒါကြောင့်ကမ္ဘာနိုင်ငံကြီးတွေရဲ့ဝန်ဟ်စွတ်ဖဲမှုက သူနိုင်ငံမှာရှိတဲ့နိုင်ငံရေးပြောင်းလဲမှုတွေနဲ့အများကြီးသက်ဆိုင်ပါတယ်။ဒါကြောင့်ကျွန်တော်တို့တွေဟာအမေရိကန်နိုင်ငံ၊ယူနိုက်တက်နိုင်ငံဒီနိုင်ငံတွေနဲ့ခက်ခဲမှမှာမအေးလှုပ်တာဘူးလို့ပါတယ်။ EU ရဲ့ရည်တည်ချက်နဲ့အမေရိကန်ရဲ့ရည်တည်ချက်တော့တစ်ခါတည်းနဲ့လေး꽜ပါတယ်။ EU ကပို့ပြီးတော့အခြေခံကြတဲ့ဒီမိုကရေစီကိုပုံမြတ်လို့တယ်။ EU ဒီပြည်သူကိုအခြေခံတယ်ဒီဒီမိုဆီစနစ်နဲ့မြတ်တာမှုကိုသူသွားတဲ့အခါမှာ EU ရဲ့ရည်တည်ချက်ဒီတချို့ကိစ္စတွေပို့ပြီးခိုင်ပါတယ်။ အမေရိကန်ကဥဆောင်နေတဲ့အဖြစ်ပဲလေအမေရိကန်နိုင်ငံအပြောင်းလဲကြီးကြောင်း EU ကဥရောပပူးခိုင်းပါသလိုဖြစ်နေတယ်။အဲဒီအဲ့ရကြောင်းကျွန်တော်တို့ဒီ EU ရဲ့ထောက်ခံမှုရထားပြီးဆိုရင်လေကျွန်တော်တို့ကအများကြီးခိုင်းပါလေရည်တည်မှုရှိတယ်။သို့တော်လေကစစ်ရေးအင်အားအရာတော့အမေရိကန်ရဲ့ကထောက်ခံမှုရပြီးအမေရိကန်ဥဆောင်မှုကလည်းအရေးကြီးပြန်တယ်။ဒါမယ့်ကျွန်တော်တို့ကဘယ်လိုပဲဖြစ်ဖြစ်နောက်၄နှစ်ဒီသမ္မတကျိုးပိုင်းကခိုင်းနေပြီဖြစ်တဲ့အတွက်ဒီ၄နှစ်အတွင်းမှာတော့ ကျွန်တော်တို့အမေရိကန်နိုင်ငံရဲ့ဒီ executive award ပါအော်ဒီအာနာလို့ပြောတဲ့အ ोच्च ရေးမှန်တယ်ကနေကျွန်တော်တို့ထောက်ခံမှုအပြည့်အဝရအောင်ပါဒါကျွန်တော်တို့မြန်မာနိုင်ငံအတွက်အားသာချက်တစ်ခုပါလေကျွန်တော်တို့ဒီမိုဆီရေးကိုအမေရိကန်နိုင်ငံရဲ့ဒီဥပဒေပြုရေးအာနာလို့ပြောတဲ့လျွတ်တော်မှာရှိတဲ့အားထွတ်တော်ကိုအောက်ထွတ်တော်ကိုအမေရိကန်နိုင်ငံမှာရှိတဲ့ပါတီတစ်ခုလုံငါကျွန်တော်တို့မြန်မာနိုင်ငံဒီမိုဆီလှုပ်ရှားမှုကိုအပြည့်အဝထောက်ခံထားတာပြောချင်တာက ဒီဘက်ရဒီဘပင်းပါတီတွေကိုဒီမိုကရက်တစ်ပါတီနှစ်ဖက်လုံးပါတီအမတ်အများစုကမြန်မာဒီမိုကရေစီရီးကိုနှစ်ဖက်လုံးကနှစ်ပါတီလုံးကပြည်ပြပွားထောက်ခံတာအဲ့ဒါလဲကျွန်တော်တို့ရဲ့အားသာချက်တစ်ခုပါဒါပေမဲ့ executive လဲကျွန်တော်တို့ကအခုသမ္မတဂျိုးဘိုင်လန်ကအခုလို့တွားတယ်နောက်လေးနှစ်ကျွန်တော်ဒီလေးနှစ်အတွင်းမှာကျွန်တော်တို့စီဒါအပီမြန်မာပြည်ကိစ္စကိုရှင်းရအောင်ဗို့ပြောချင်တာကတို့လိုချင်တဲ့ဘိုင်းနိုင်ငံကိုရအောင်လုပ်ရမှာအမေရိကန်သမ္မတအပြောင်းလဲမဖြစ်ခင်ဗို့ EU နိုင်ငံအနေနဲ့ကကြတော့လေ EU လ Yeti เจกါတော့ငွေကြေးကတော့သူ ਆ ရှင်းနေပြတ်သားတယ်အဲ့တော့ကမ္ဘာအပြောင်းလဲဒါကဒီကနေဒါနိုင်ငံရဲ့ API Token တွေလည်းမပြောင်းလဲပါဘူးထုံးစိကောင် UK ရဲ့ API Token တွေလည်းမပြောင်းလဲပါဘူးပြီးတော့ပြည်သစ်နိုင်ငံတရနိုင်ငံချင်းပြည်သစ်နိုင်ငံရဲ့ API Token တွေလည်းမပြောင်းလဲပါဘူးအဲ့တော့အဓိကကတော့နိုင်ငံအပြောင်းလဲဟာကျွန်တော်တို့ပြည်သူတွေနဲ့အုပ်ဆက်လက်သွားမယ့်ထောက်ခံမှုတွေစုံစမ်းမှုတွေနဲ့သူတို့ရဲ့ဘလောက်ထိ ဒေါလာမျိုးဆိုတဲ့အပေါ်မှာမူတည်ပြီးတော့ပြည်ပြတ်မှုတွေသွားမှာပါ။ဒါကျွန်တော်ရေတုံ့တက်ချက်ပါ။အဲ့တော့ဆီးရီးယားနဲ့မတူတဲ့အချက်ကဆီးရီးယားနိုင်ငံနဲ့မြန်မာနိုင်ငံဌာနကြီးမတူပါဘူး။အဲ့တော့ဆီးရီးယားနိုင်ငံကအရှိန်အဟွေးပိုင်းမှာဖြစ်တဲ့အတွက်အရှိန်အဟွေးပိုင်းမှာတရားစဉ်းစားစီရကိစ္စရတွေအများကြီးရှိပါတယ်။အထူးသဖြင့်ဆီးရီးယားနဲ့ isri ကိစ္စအားလည်းဒါတပတ်တလိုင်းနဲ့ပါနေပါတယ်။ဆီးရီးယားနိုင်ငံတချို့တွေကို isri ထိန်းထားတာတွေ isri နိုင်ငံတွေတို့မှာအများကြီးရှိပါလေဗနွန်ကိစ္စအများကြီးပြောစရာတွေရှိပါတယ်။ အဲ့တော့ဆီးရီးယားနိုင်ငံရေနေငံရဲ့အချင်းချင်းနဲ့မြန်မာနိုင်ငံအချင်းချင်းနဲ့မထူပါဘူးမြန်မာနိုင်ငံအချင်းချင်းကတော့အာဆီယံဒေတာမှာတနိုင်ငံနဲ့ဖြစ်နေတာပါမြန်မာမြန်မာနိုင်ငံအရေးအခြေအနေပတ်ဝန်းကျင်မှာမမိကိုပါဘူးမြန်မာနိုင်ငံမှာပဲဖြစ်နေတဲ့ကိစ္စဖြစ်တဲ့အတွက်ကိုယ့်အကူပြည်ရှင်းယူလို့ရတယ်ကိုယ့်အကူပြည်ရှင်းယူလို့ရတဲ့နေရာမှာတပတ်ကသူတို့အင်အားကြီးနေတာဖြစ်တဲ့အတွက်အဲ့ဒီအင်အားကြီးနေတာကိုကွန်မစ်မန့်တွေနဲ့ကျွန်တော်တို့ကစပြီးတော့ကြောင်းရင်းဖို့ ቹ စားတဲ့နေရာမှာနည်းမဲ့လမ်းလမ်းတွေတွားနေတာပဲရှိတယ်ဒါမို့ အနောက်ဒီသဘောအတွက်လေဦးကမ္ဘာနိုင်ငံများရဲ့အား理ပြည်သူတွေရဲ့အား理နဲ့သက် توا နေတာပြတာလို့ဆိုလိုချင်တာ။ဒါပေမဲ့ကျွန်တော်တို့တွားနေတဲ့နေရာမှာကျွန်တော်ကပြောသလိုဒီအုတ်ချိုရေမန်တိုင်းတရားစီရင်မန်တိုင်းဒီမန်တိုင်းညတုန်းကဘိုးဦးလေးပြည်ရေမန်တိုင်းတွေအားလုံးကဘိုးတွုံးဘုံရှိကိုရှိရမှာအဲ့ဒီသနစ်တစ်ခုကိုကျွန်တော်တို့ဖန်ကိုဖန်တီးရမှာအုတ်ချိုရေမအဲ့ဒီတစ်ခုလုံးကိုလုံးဝယူထားပြီးတော့မမိခင်အရလုံနေတဲ့ စနေဒီချီနီဒီတာကူကျွန်တော်တို့ကဘာကိုတစ်စင်းလုံးထောက်ပြရမှာဒါကဲကဘာကိုထောက်ပြလို့ရမယ့်အာဆီယံုံတော့မရပါဘူးအာဆီယံအနေထားကတော့အာလုံးသေးတဲ့အချိန်မှာအခုကျွန်တော်တို့ G20 နဲ့တော်တော်အလားတူတယ်နိုင်ငံโซပါနေတာ G7 ကမှမတူပါဘူး G7 ကတော့ lower pure democracy နိုင်ငံတွေပါခဏတော့အပြည်သူအုပ်ချုပ်ရေးအာဏာရှင်တဲ့နိုင်ငံတွေဒါကြောင့် SILAME ဒီ G20 ရဲ့ ဒီစတေမန်တွေထွက်လာရင်လေ၊ဒီ냐တို့မဟုတ်မလည်းပြင်မနဲ့မှာကျွန်တော် ਧੀ ရင်တည်တလို့ပြန်ကြပေးပါမယ်။ရှေ့လာမယ်အပတ်ဒီမှာလေကော့26အဓိကအပတ်ပေါဝင်ခြင်းထိတဲ့ဤနဲ့ပတ်သက်တဲ့ထူချတဲ့ကိစ္စရများကမ္ဘာကြီးမှစဉ်းစားနေတဲ့စဉ်းစားမှုစဉ်းစားနေများကိုတင်ပြပေးပါမယ်။ပြီးတော့မကြခင်မှာလဲကျွန်တော်ဒီတလောက်အမှုကြီးအစိုးရကနေပြီးတော့လေဒီငွေတိတ်စာချုပ်တွေရောင်းချမဲ့အစီအစဉ်တွေမကြခင်ညင်ညာပါတော့မ။ဒီလပိုင်းတွေဒီရက်ပိုင်းတွေမှာညင်ညာပါတော့မယ်။ တို့မလာစမ်းမလာดิအဲ့ဓာဒီအာလုံးတွေလည်းအလွန်အမတန်အရေးကြီးပါလေ။ဒီထန်တလန်လိုကိစ္စမျိုးထပ်မဖြစ်အောင်လေကျွန်တော်တို့ဒီအာလုံးသ vartheta နေတွေ့ဖို့လိုပါလေ။ speak out လုပ် အမေအန်ယူဇူကလည်းလုပ်နေတယ်လို့ကျွန်တော်တို့တွေလည်းမများပြောလို့အပါပြောချင်တာကမြည်သိမတရားမှုကမမှမစိုးလက်မခံပါဘူးညိမခံပါဘူးဒါဒီမှားတာကိုမှားတယ်ဆိုတာကိုကျွန်တော်အရင်ဆုံးပြော वा မှာပါမှားတာကိုမှားတာပြောပြ वा မှာပြီးမှအမှန်ရအောင်ဘယ်လိုလုပ်မယ်ဆိုတဲ့နည်းလမ်းကိုချပြရမယ်ဆိုတဲ့အကြောင်းကိုပြောချလာရင်းအားလုံးမင်္ဂလာပါမြည်တော့ဘုံနိုင်ကုန်နိုင်ရပါမည်အားလုံးမင်္ဂလာပါခင်ဗျာ